အမေရိကန်နဲ့အစ္စလာမစ်စစ်သွေးကြွတွေကြားကသဘောတူညီချက်မှာပါဝင်နေတဲ့တာလီဘန်အကျဉ်းသားအယောက် 9,000 ပြန်လွှတ်ပေးဖို့ဆိုတဲ့စာသားကိုအာဖဂန်နစ္စတန်သမ္မတအက်ရှရက်ဂါနီကပယ်ချလိုက်ပါတယ်။ဒီလိုလွှတ်ပေးရမယ်ဆိုတဲ့ဂရီကဝတ်လည်းမရှိဘူး။ဒါဟာအာဖဂန်အစိုးရနဲ့အယက်သားပြည်သူတွေကသာလျင်တရားဝင်အကျဉ်းမဲ့ဆုံးဖြတ်ပိုင်ခွင့်ရှိတဲ့ကိစ္စဖြစ်တယ်လို့အာဖဂန်နစ္စတန်နိုင်ငံဆိုင်ရာအမေရိကန်အထူးတန်တမန်မစ္စတာဇယ်မေခါလီဇက်ကိုလည်းအကြိမ်ကြိမ်အခါကပွန့်ပွန့်လင်းလင်းပြောထားပြီးသားလို့သမ္မတဂါနီကမလာတရက်တနင်္ဂနွေနေ့မှာကဘူးမြို့တော်မှာသတင်းထောက်တွေကိုပြောလိုက်ပါတယ်။အမေရိကန်ပြည်ထောင်စုရဲ့အရှိကြဆုံးစစ်ပွဲကိုအဆုံးသတ်ဖို့ရည်ရွယ်ပြီးနိုင်ငံရေးဆွေးနွေးမှုတွေကိုစတင်ဖို့ကာတာနိုင်ငံမှာသဘောတူလက်မှတ်ရေးထိုးပြီးနောက်တနေ့မှာပဲအခုလိုပြောလိုက်တာပါ။ဒီသဘောတူညီချက်ကိုအမေရိကန်အထူးတန်တမန်ဇယ်မေခါလီဇက်နဲ့တာလီဘန်နိုင်ငံရေးအကြီးအကဲမူလာအဗ်ဒယ်ဂါနီဘော်ဒါတို့က February 29ရက်စနေနေ့မှာအမေရိကန်နိုင်ငံသားရေးဝန်ကြီးမိုက်ပွန်ပေယိုရဲ့ရှေ့မောက်မှာလက်မှတ်ရေးထိုးခဲ့တာပါ။အဲ့ဒီသဘောတူညီချက်အရလက်မှတ်ရေးထိုးပြီး135ရက်အတော်အတွင်းအမေရိကန်စစ်သည်အင်အား13,000ကနေ8,600အထိရှော့ချလိုက်ဖို့ဝါရှင်တန်အစိုးရကကတိပြုထားပါတယ်ရှင်။